你收尾收鋪未啊？我被你啊，他妈，他被他弄杀爆米的弄。我把那个拉链弄完吧，喏，就就这边，没个拉吧，我没个个昂，没个拉吧，喏。我要那个奥数波撸的波吧，你不要弄。那个撸的去哪里弄？撸的吧。ชาลีรู้ว่าจะไปไหนนะชาลีรู้ว่ามันเท่าไหร่ชาลีโอ้สุดจะเล่าได้ไหมเนาะโอ้สุดบูรังพี่ผมยังชาลีชาลีเนี่ยจีนมาเขาเก็บมาเนาะมีมาบีมยาดกงอะไรอยู่ที่นี่บ้างเนี่ยแกที่ชื่อเนี่ยยี่กุยบ้างเนาะวิญญาณมีอะไรเชฟบีบ้างเนาะเรามาลีเตลี่เนี่ยอาบีบ้างเนาะมาเรา one two บาอาทิตย์สามิตรเราเป่าเลยนะเนาะอาทิตย์มาเรา one two บาปัญหาอะไรเนาะมาเรา two บามาเอาหน้าเลยเอาหน้าแม่กูเลยใช่ไหมเดาไม่รู้เราโยนอะไรนะเร็ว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 ทำไมวะทำไมวะแต่ในแดนที่ไม่เอาพี่นี่เลยแต่ถ้าพี่นี่จะไปบ้านเนาะทำไมก่อนเลยเอามาเลยช่วยเลยแต่ในเรื่องนี้ไล่เล่นในบ้านเนาะเชลีโบราณไปเลยวันที่บ่แม่ก็รู้วันที่บ่อาทิตย์สามีทัวร์ไปเนาะเออวันที่ไปยังไงเลยโอเคมีว่าไงตุลีว่ามาเนาะตุลีว่ามาตุลีว่ามาจีกงดีนะครับตุลีว่ามาเนาะยาจ๋อเสียกาบิวเนาะวันที่บ่าวันที่บ่าวันที่บ่าหมอก็มาในมิงลาวาเบียเฮ้ยก็งาบิดีจ้าบริษัทนะน่าจะ two three ที่ตัวเองเนาะอันนี้เราทำแบบจะบาร์เลย two three บ้าวันนี้วันนี้เท่าไหร่เนาะ three two สามิตใช่ไหม three two อ่ะ three two อ่ะน่าจะ three two อ่ะเนาะเนี่ยเนี่ยเล่นทัวร์อะไรเนี่ยเล่นทัวร์อะไรไปช็อตโอ้ไม่ได้ยังสิเออเกิดอะไรขึ้นไม่ได้ยังสิ three two อันนี้ไม่ใช่หรอกเชนลี่แค่ไหนเนาะเชนลี่เนี่ยจันทร์รู้ปอกของเบลี่เนี่ยจันทร์รู้อาทิตย์เนี่ยอันนี้ต้องเอาเต็มมาส่งเนาะว่าอุ้ยวายกันเนาะ three two บ้าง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 เราเพิ่งเราจริงดีไม่ได้เดียวเนี่ยโปรเกย์เนี่ยเปย์เนี่ยไปได้ไหมก็ต้องไปได้เจ้าไหนไปพิจารณาไหนเนี่ยผู้ชายมิงลาวากุยดูอยากจะเข้ามาดูเนาะทุกกุยอันนี้สามีไปมาเช่าไหมเนาะแม่ก็รอ three two บ่าวไหม three two ถือว่าเรื่องใจนี้แต่ส่วนน้อยไล่อันเชลีเนี่ยอาบิลยาบายเนาะใช้ปูนี่แม่เลย
ဘယ်လိုလဲမတက်နိုင်ဘူးဟိုင်းတော့တရားဝဲရှိတာဒီနေ့ပွဲမရှိဘူးဗျာเนาะကျောင်းကြရတော့ပြန်ပွဲမရှိဘူးအဲဆက်ပြီးလုံးပြပါတယ်အမှတ်3 all ဖြစ်သွားပြီเนาะဒီလေးကျောင်းနဲ့မပါဘူးမပါပါဘူးเนาะမျိုးလေးကျောင်းနဲ့ပွဲလေးကျွန်တော်တို့ sky နဲ့ sky နဲ့ fake ကောဖလားပြိုင်ပွဲမှာမျိုးလေးရဲ့မှန်လေးရဲ့ကျောင်းတိုက်ရယ်เนาะသူတို့လာပါလိမ့်မယ်အဲ့ပွဲတကယ်ကောင်းပါတော့เนาะ fake ကောဖလားပြိုင်ပွဲရှိတယ်ဗျာเนาะကျွန်တော်21ရက်နေ့စမှာမယ်เนาะဝေးပါတယ် 4-3 ပါ 4-3 ပါဗျာเนาะအကာမဟုတ်ပါဘူးเนาะကျွန်တော်ပိုက်ရုံချစ်သူပါတက်ဖြူနဲ့မဲဘူးကဒီနောက်ပါတော့အဲ့လိုလုပ်တာဖမ်းမယ်လို့ဒီကျောင်းလိုက်တို့အသေးရှိသေးလားကျောင်းလိုက်တို့အသေးရှိပါတယ်เนาะမန္တလေးမှာပါเนาะဆယ်တဲဖို့အသေးမှာခေးဝိုင်းရပြန်เนาะ35ပါเนาะအထက်ကတော့သူရဲ့မူလပုံစံတိုင်းကျွန်တော်တို့35ပါစားပြီးတော့စပြီးတော့ထုတ်နေကြရနော်အမျိုးပဲတော့မှာတဲ့မကင်လေးပဲလို့ပြီးပြီတဲ့ဟုတ်ပါတယ်ဟိုဘက်ရှင်းလေးပါเนาะရှင်းဝင်ရဆက်ပြတယ်မလို့ဟိုရဲအောင်5 3ပါကိုမင်းမလာသေးဘူးညကလက်သွားထားတာမသိဘူးเนาะမတွေ့သေးဘူး7 3ဖြစ်သွားပြီเนาะဆယ်လေးကောင်းပဲလေးပေါကောင်းပဲလေးတက်နိုင်တာလေเนาะ7 3ပါကိုရတာမင်းကိုမင်းမလာသေးဘူးเนาะကိုမင်းကညကလက်သွားရတဲ့နေသူဒီချိန်ကြီးမလာဘူးဆိုတော့အဲ့ဒီလိုပါเนาะအဲ30ပါ30ပါဗျာနော်ခရိုထောင်းရင်လိုက်တာနိုင်ဖို့မလွယ်ဘူးဟုတ်ကဲ့ပါနော်ဟေးဟေးဟေးဘောင်းပါနော်ဘောင်းပါလေဟုတ်ကဲ့ပါဟိုဘက်နဲ့ပြီးပါရင်ဆိုတော့အဲ့ဒီတော့ဒီဘက်ချမ်းရောက်လာပါနော်တပွဲပြီးတာတော့33ပါဟုတ်ကဲ့ပါကိုရမျိုးအပိလေးကကျေးဇူးများတင်ပါတယ်နော်30ပါ30ပါ30ပါကိုယ်ဆက်လိုက်ကိုယ်ပါတော့ပါလာပါဟာဒီပါဟေးခိုင်ခိုင်ကမာရီကဲပါသွားရယ်ဗျာနော်ပါသွားရယ်အေးဖတ်သွားရယ်မှတ်40ပါ40ပါအော်ပြင်မယ်အော်ကဲကျေးဇူးတင်ပါတယ်ပြင်မယ်ဆိုရင်လည်းနည်းနည်းလေးဟုတ်ကဲ့ပါအစီအစဉ်ကြမကြည့်တော့ကျွန်တော်လည်းမသိဘူးကွာနော်ကျွန်တော်တို့ကခင်ဗျားပတ်ဆိုင်စားဖြစ်တယ်ဆိုကျွန်တော်ကြောင်ရလဲရပါနော်အစီအစဉ်သွားဆောင်ပါအစီအစဉ်မဆက်ပါနော်ဟုတ်ကဲ့ပါကိုကြီးကိုဆိုင်ကျေးဇူးများကြီးတင်ပါနော်ကိုဆိုင်ရေပွဲပါဟုတ်လားခလုံးလေးပေါက်ပါလားချင်းလုံးတောင်းနေတယ်ဟာကြည့်ပါဘာဆက်ရတယ်ဟာတပလာပေးလိုက်ပါမြတ်တော်ပတ်တော်တက်တော်ပတိစီတယ်ပတိပတိကြီးဟုတ်ပါရဲရပတ်ပတိတစ်ချက်ပတ်ပေးရပါဦးနှကောင်းဇက်ဇက်ကိုပတ်တယ်ဘယ်လိုလဲဒီကားကလည်းဒုက္ခရခလုံးလေးနှကမ်းပေါက်သွားတယ်နော်ဟုတ်ကဲ့ဆင်းရရလို့မရဟုတ်ကဲ့ပါကိုရံမျိုးအောင်နော်ကျွန်တော်လည်းရံမျိုးအောင်ပါပဲဟုတ်ကဲ့ပါနော်ဘာလို့ရက်တည်ယူလားအဲ့သွေးထွက်နေမှာချွေးထွက်များမှာလို့လားအေးကတော့လေပြဿနာအလုံးစုလို့မရတော့ဘူးဟိုလေးလေးရောဟိုလေးဟေးဟောစစ်ဖို့ပါနော်စစ်ဖို့ပါလက်စစ်ဖို့ပါစစ်ဖို့ဟောကြာကတော့ဒီကပြဿနာလုံးမရတော့လားခွဲလာခိုးလာတာတာတာပါဘူးဟုတ်နိုင်ရောမာနာ40ပါ40ပါကျောင်းဆရာအတင်းမထွက်ပါဘူးเนาะဆရာဆိုကျောင်းဆရာတပွဲနိုင်သားပါလေเนาะတော့နောက်တစ်ပွဲထပ်ခက်အောင်ပါเนาะနောက်တစ်ပွဲနိုင်အုပ်စုပို့ပါကြည့်ပါလေတော့ဝေးပါရဲ့ဗျာเนาะမာကတော့10ဖို့ပါဟုတ်ပါဟုတ်ပါလေးကြတာတော့
ဟုတ်ကဲ့ပါတော့ MD မင်းလေးနော်ကိုစစ်ပါဗျာဟုတ်ကိုစစ်ပါတော့ဆန်ထားတာဟုတ်ကဲ့လိုင်းကြပါဒီလိုမျိုးလိုင်းကြပါလေကိုစစ်ကြပါအင်ကြရကပြောရင်ဆိုရင်လည်းဒါတွေကနော်ဒါတော့အဲ့ဒါလည်းကျိုးပြီးတော့ကျိုးညခုဒီဖြားဒီဖြားတက်ခတ်ဟုတ်တယ်ညောတင်တယ်ဘာလဲဘာလဲဘာလဲညောရတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါပကင်ကျမ်းပါပူကဲ့ပကင်ကျမ်းပါဘူးဘူးကလည်းအနေနဲ့ပထမဆုံးရောက်သွားပါတယ်နော်အလုံးပဲဒါသူ့အတွက်ကိုကျွန်တော်ရန်ကင်းကနေပြီးတော့တက်တက်ပထမဆုံးတစုတောင်းဝယ်ပေးထားတယ်နော်ကျွန်တော်ဆရာအတွက်ပါနော်အဲ့ဒါလည်းစိတ်မှုရောက်ပါနဲ့သူတယောက်တည်းပဲနော်အလုံးပဲမပြိုင်မနဲ့ဆုရတာသူတယောက်ပဲရှိတယ်ဘူးကလည်းကိုကိုကကိုပွားကြီးတယ်ဟုတ်ဘူးကလည်းကိုမျိုးပြောတာဟုတ်အဲ့ခူဟိတ်လိုက်နော်မဆရာပြောတာမဆက်မအဲကိုကလာလေးတို့ကကျွန်တော်ရဲနံအောင်သိမှာပါနော်ကျွန်တော်ပြည်စုံအောင်သိအောင်နိုင်သွားပါတယ်အတွတ်တို့သိအောင်နော်ဟုတ်တယ်ဟုတ်ပါဘူးနော်နိုင်သာရဖက်ဖယ်လေးကတက်တော့ခွင့်မှာလှည့်ဦးအခါနော်ဟုတ်ပါတယ်ချင်းသမားတွေအကုန်တွဲခတ်ကြပါနော်မှ4 10ပါမှ4 10ပါ4 10ပါ4 10ပါဘလာဒါကိုချင်းလေးဖယ်လေးပါနော်ဟုတ်ပါတယ်ဘာလို့ဖိုက်ဖြစ်တာလဲနော်ရဲရဲစာမေးတလုံးပေါက်သွားပြီနော်ကဲမဖိုက်စစ်ပါဖိုက်စစ်ပါဟုတ်ကဲ့ပါကိုကြီးညနှောင်းအောင်ရေဘာလို့ပေါက်လဲဒီကဲငါဒီကဲမပါဘူးဝဲကွန်ဒါကတော့ဒီဘက်နောင်ရအောင်လို့ပေါင်းကြီးတာ။ငါထားတော့ကိုကြီးတားဖို့နေတာထွက်လာတယ်ဆက်ပြရအောင်။ဟုတ်ကဲ့ပါကိုကြီးကိုမြင့်လေးမင်္ဂလာပါဗျ။ကိုတော့မနေတော့ဘူး။လက်ထွက်လို့မရဘူး။ဒီလူချုပ်လာတာ။ဘာမှမဆိုင်ဘူး။ဟာ?ဘာ?ကျွန်တော်ဖမ်းနေတယ်။7 5ဖြစ်သွားပြီနော်။ဖမ်းပြီမယ်လေပြောသေးတယ်မကန်နဲ့ရော။ကျွန်တော်ဖမ်းနေတယ်ကျွန်တော်ဖမ်းနေတယ်။ဘေးရောဘယ်ကဲဟိုဘယ်ကဲလဲဟုတ်ကဲ့ပါကိုရံပြောရအောင်နော်။လက်ထွက်တာမဖြစ်ပါဘူးတဲ့။ရက်ကြီးတယ်ကြောက်ပြီးရအောင်ကြောက်ပြီးအားလေးကြောက်ရောဒီမှာ57မှာဆိုင်တော့ကြည်ကြတယ်ဟုတ်တယ်ဟုတ်ကဲ့ကြောက်ပြီးရအောင်ပြီးလာတယ်ကတော့လေးဟာဆယ်ရေးတကယ်လေးဆယ်ထားတယ်အော်မယ်တော့ဆယ်ရေးဟုတ်ကဲ့ပါကိုအေးကြောင့်တိုင်တာရသားတွေကိုအားပေးကြပါဘူးနော်ဒီဘက်ကတိုင်တာရ၃ပါရောလို့တိုင်တာအသိမှန်ရောရှိပြန်နေတဲ့အုပ်ဖို့ပဲလေးရဲ့ကတုံးလေးရဲ့ကျွန်တော်တို့တိုင်တာရចောင်းသားတွေဖြစ်ပါရဲ့နော်ဘာတော့5 7မောင်းလေးချလာပါဘာလို့ကြောက်လဲဒီလေးကဲလေဗြဟ္မရယ။အေး။ရှေ့။ရှင်းနေ။တော့6 7မှာ။ 6 7မှာ။မ6 7မှာ။တော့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 ရှေ့ရောကလေတော့။လောက်တော့ကွာ။ဟုတ်လား။ဟုတ်လား။ဟုတ်ကဲ့တော့။ကိုဟုတ်ဒါမှမဟုတ်လားဆေးရလဲမင်္ဂလာရအောင်မကတော့7 10ပါဗျာတော့7 7 10ပါမကတော့7 10ပါ7 10ပါကေဘရိုဆိုင်လာရဗျာနော်ရှင်လေးဟေး8 10ဖြစ်သွားရောနော်8 10ပါ8 10ပါ8 10ပါဘယ်လိုမှမကျေဘူးအေးယူဒီဦးတို့တည်နေတော့ခိုင်ဆောင်ဘာကြောင့်ကျေရလဲအဲ့ဒီခံခံရမ်းတိတာနော်ဟဲ့ဟဲ့ပြီဆက်လေးရရှိမှာဟာလေးရရှိမှာကဲဒါချေ78ပါ78ပါကဲမကတော့နံပါတ်တော့ငှနေသေးရဗျာနော်ဒီတုန်းကတော့နံပါတ်ဥဆောင်ထားရဗျာအဲ့ဒါကိုစက်ပြီးလဲမတော်ဘူး။ဘယ်လိုလဲ။ညင်ရုံ
โอเคเชิญดูครับโอ้ไปๆๆไปเลยนี่มาบลูเมมี่อ่ะตัวเราไม่รู้เต็มหรอกเว้ยเสียแล้วนี่ไงบลูเมี่ผมไปนี่ก็โดนขึ้นไปแล้วมีโอชะเออ90 90 90ขึ้นตัวอยู่เนาะ90บาโลเกกว่าดิ90 10บา10บาเกมละ10 10เกลิมารีมาเก็บได้เนาะเจ้าก็มาเจอเจ้าก็มีไปได้ขนาดไปได้ขนาดยาวเลยครับ10บา10บาอันเล่มสิบขึ้นตัวเนาะอันเล่มสามเนาะเอาหมดติดเต็มตาเลยนะเนาะเล่มสิบบาเล่มสิบบาสิเล่มมาสิเล่มมาแม่ก็เราง่ามาเรากว่าห้าตัวอยู่เนาะ7 11มาเนาะเดี๋ยวลูก7 11ครับจะลงปอกตัวเลยนะเนาะปาดินะแต่มาเลยลูกโหยังไม่ออกมานั่งเลยเนาะโหยเจ๊ตรงอ่ะเอ้ย11ขึ้นตัวเลยเนาะรอบแท้ตําแม่ทะยาเลยเนาะไตตายอ่ะไหนเนี่ยบาขึ้นเนี่ยจองๆขึ้นเนี่ย11 8บา11 8บาเล่นๆลาๆบีนะอารมณ์เยอะๆ11 8บาหลูจี้ไม่เอาผิดได้บ่าวเฮ้ยใช่มั้ยครับเอามาเนาะอะดิซาเมตะลงแทบปอกเลยอแม่ก็တော့ช่วย8บาช่วย8บาแม่ช่วย8บาชงจีตัวอั่นหน่อยครับเนาะเองก็อาไม่ชินเลยนะพี่เอ้ยตวยบ่เอ้าไอ้บ่ไอ้ชินเนี่ยล่ะเอ้าไอ้บ่โหดมาดาวลงเลยจ่าว่ะแล้วครับเดี๋ยวจ่าจ่าได้ไม่ก้าวเลยจ่าเลยโหไอ้ตัวบ่นะจ่าเลยนายหอบบ่นายหอบขึ้นว่ะนายหอบบ่โอเคบ่แม่ก็တော့นายหอบบ่ล่ะเนาะโอเคบ่เนาะคุณญาณน้องอ๋อคุณญาณน้องคุณญาณน้องเนาะเจตุมายติดบ่ได้ตีเลียเนี่ยวินาทีชื่อเนี่ยเล่นเป็ดเลียเตียถั่วตาว่ะญาณเนาะจีตากระบ่าน่ะป่วยช่องมาเลยเนาะเลเวลหอบบ่แล้วเนาะเลเวลหอบบ่เอาสิแกเลเวลหอบบ่อ๋อไอ้กองบ่เนาะหอบเลเวลมาเลเวลมาเชิงหอบเลเวลมาก้องกวยเนี่ยเลเวลหอบบ่เลเวลหอบบ่เอ้ปวยอ่ะเนาะตะแกแซ่ชิมิ่นล่ะเว้ยเนาะตะแกน้ำแม้สุดแล้วกว่าห้าหมู่เว้ยชื่อเลยเว้ยเนาะโอ้มิงลาบ่เปียเนี่ยอยู่เนาะเนี่ยอยู่เนาะเนี่ยก็เนี่ยปวยบ่เปียโอเคบ่เนาะคุณเอ้ยขี้ไปแล้วเฮ้ยเอามาเลยอันนี้ซาเบีย
ာပိုက်ထောက်ပြီးတော့ကျောင်းသားရဲ့ခေါင်းကိုချော်သွားတယ်ကနော်ဝီလေဦးစောရေးကိုကြီးမင်္ဂလာပါနော်ကျွန်တော်ဒီနေ့ချက်ချက်အေးပါပဲကြာပါမယ်ကျက်စီမြေလေးကပွင့်ပြီးဒီကူကလာပေးတဲ့ဝီလေးဦးစောလည်းချီးကျူးအများကြီးပြန်ပါနော်ကျွန်တော်ဖိုက်တော့ချီးကျူးပါဦးစောပေးတဲ့ကျွန်တော်ကျက်စီတမေရောကျွန်တော်ဒိုင်ကိုတူးတွေရောเนาะကျွန်တော်ကစားသမားတွေရောလိုက်သမားတွေရောကိုလိုမျှပြီးစားလိုက်ပါတယ်အဲ့ဒါဝီလက်ဥစားကိုကျေးဇူးအများကြီးတင်ပါတယ်เนาะပထမပွဲငယ်မှာတော့အာထီတော်တော့17မှ15မိနစ်အနိုင်ရရှိသွားရေเนาะဒုတိယပွဲငယ်ကိုဆက်လက်ရှင်ပြိုင်ခက်ကစားမှာဖြစ်ပါတယ်ဝါသနာရှိအားလုံးပဲနောက်လျှောက်ဆက်လက်ပြီးအားပေးပါကျွန်တော်လိုက်မချအောင်เนาะတပွဲအဲကိုတစ်ခါလေးတွေ့မှာမယ်เนาะမကောင်းတော့မရဘူးဆက်ပစ်ချင်တယ်ဟုတ်တယ်ဟုတ်တယ်တီရှူနေညီမေကနော်ကျွန်တော်လေးအသေးလေးတွေနဲ့ပြန်ပြီးတော့ရှင်းပြပါဦးကိုပလာနာဝင်လာမယ်တဲ့ဘလို့ဒီနေ့တော့အားလုံးဝင်ထဲမှာခွင့်ရတယ်မစားပါနဲ့ဥရောပကစားရင်အားကျွေးပါရောပါလေအားကျွေးဆက်လာပြီ900ရတယ်ဖြစ်ပါတယ်ရှိပါတော့900ဆလိတ်ရောင်းနေတာပါအားကျွေးပါဦးတို့ပြောလေအားကျွေးတာပါဖြစ်တယ်ရဝင်ပါတော့ပြောဟောပြောတိုင်းနေဟုတ်တော့တောင်းပြန်တောင်းတော့ပြန်ပေးတယ်လေသူကြတော့မဟုတ်ဘူးလေဟုတ်ကိုပါလို့သားလို့ဘာလို့လဲဘာလို့လဲဒီကနေ့ကဒီကနေ့ကဒီကနေ့ကဟဲ့ဒုတိယပွဲစပါပြီကဲဒုတိယပွဲကြာစပါဘယ်လိုလဲဝေးပါလေ1လက်ပါကျွန်တော်လိတ်တော့အတင်းအောင်တမတ်စတင်ရရှိကြနော်1လက်ပါမဲ့ဒီပွဲကတော့အုပ်စုကိုလှူတာပါနော်ဟေးအဲ့ဒီကနေ့ကနှစ်ပတ်တောင်ကဲဗေလေးကင်တက်သွားတယ်နော်ဆီပေါ့မှာဟိုဗေလေးလက်ဝမ်းမောလက်ဝမ်းမောဆင်းလေးဒီတော့လိုးသွားမယ်ဆီတော့ကမတူဝမ်းအော်ဖြစ်သွားပြီနော်ကိုတော်တင်ကိုတော်တင်တို့အတင်းကမနှက်ပြန်ကြမှာလားမသိဘူးနော်ညနေကျရင်ကျွန်တော်မနေ့ပြန်ခက်မဲ့ပွဲစီနေအကုန်လုံးတင်လိုက်ပါကျွန်တော်ပြင်မှာဝင်ရောက်ကြည့်ရှုပါနော်ကျွန်တော်ပုံလေးကတော့ယူပါဒါနာအနေနဲ့ကျွန်တော်ထုတ်ထည့်ပေးမယ်နော်ကျွန်တော်ပုံကတော့ဟုတ်ကဲ့ပါအကုန်လုံးကျေးဇူးအများကြီးတင်ပါရနော်တိုင်းရယ်တကယ်ကြာနေတယ်ဘယ်လိုလဲအဲ့ဒါရှင်ကောက်ကြောက်ပါလေအဲ့ဒါရှင်ကောက်ဟမ်ဆိုင်ရှင်မို့အဲ့ဒါရှင်ဘုံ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 วันออกบ่าอาริซาเวทโทรได้ปฐมบวยอ่ะเราอาทิ17แม15แม่อาริโดนไนได้แล้วเนาะโกชัยขอนชันกุมาအင်္ဂိစာလောက်မကောင်းတော့ဘူးနော်ကျွန်တော်ဖတ်တယ်တော့လုံးရမြန်ရင်ဖတ်တယ်တော့ဒါအခုကိုပြောတာဟုတ်ကဲ့ပါကိုအောင်လေးဆိုင်ရတော့ကျေးဇူးများကျင်ပါတယ်ကျွန်တော်ရန်ကုန်မြို့မှာရှိပါတယ်နော်ကျွန်တော်မြောက်တကုံမှာနေပါတယ်ပဲလေးရှာမေးတလုံးပေါက်ပါရဲအပတ်2ဘက်မှာပြန်ခွဲအိုပန်လာတာဟုတ်ပါရဲ့နော်ကိုတန်းခိုင်ဝင်နော်လုံးပေါက်ပါရာကိုစိုးသူကလုံးပေါက်ပါလေလေးဟုတ်ကိုစိုးသူကအော်ကိုစိုးသူလားအဲကိုစိုးသူနှာခေါင်းလာမကတော့3ဘက်မှာနော်ချိန်လေးတရက်ကန်ကြီးတော့ပိုက်မကျော်ဖြစ်သွားတယ်ကနော်3ဘက်မှာဗျာဟုတ်ကဲ့အမြဲတမ်းအားပြေးလို့ခလေးလေးပြန်ရောက်တယ်မဟုတ်တော့အကားကြက်နေရနော်ကိုင်းထဲမှာငိုတဲ့ကလေးတယောက်တွေ့လို့သူကကလေးပြန်လာပြောနေတယ်။အာကပြောရတဲ့စကားကတခါကျရင်မယုံပါနဲ့အာကချက်တဲ့နေရာမှာနော်။တရားမရှိပါဘူးနော်။ရုပ်လေးတရားမှာကမှာတဲ့။လောက်ကမှာလေးပန်းရုံးချေတာကျွန်တော်ပြန်ချက်ပါ။ဒီကပန်းရုံးချေတာပြောတာအားလုံးကတခါကျရင်၄ခါရောက်တွေ့နေတာ။ခါကျကိုတော့မျက်စိမူတယ်။ကြောက်ကြည့်ရတာ။ဟုတ်ကဲ့ပါတော့ကျပါဦးဥညမတော့ကျွေးညာမရောက်နဲ့လေစီမီကျုပ်ဦးတွေကဥညမရဲ့အဲ့လိုမျိုးမလုပ်ပါနဲ့ပြိတ္တတွေမညာပါနဲ့ဟုတ်ဘူးသင်မကြည့်ဘူးမကြည့်ပါဘူးဘာဆိုလားလို့ထွက်သွားပါပြီအုပ်စုပထမနဲ့နော်
ဘယ်တော့လေးအကျွန်တော်အသေးတော့ဘာလို့လားအသေးလားမလားမရောက်ဘူးခင်ဆောင်နေနာမည်ဘောလာအာရေကုန်လို့ထင်ရပါဘူး။ခေါင်းလေးခေါင်းလေးနဲ့။ဟေး။ဟောလာ။ဘယ်လိုလဲ။ပြောတာ။ဟေး။ကြာ။ဟုတ်ပြီ။ကျန်ကြီးရယ်။ပြောပါနဲ့။မဟုတ်ဘူး။ဝါဘောကြောက်ကြအောက်ကိုရှိုး။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ငါ့ကြောက်နေ။ဝါဘောကြောက်ကြအောက်။ဟုတ်တယ်။ဟုတ်တယ်။ဝါကြောက်နေ။ဒါကြောင့်ဒီခုဘက်ကအသေးသေး။ဟုတ်တယ်။ဟေး။ဟေး။ဝါကတော့1 3ပါ1 3ပါအဲကိုတော်တော်ဦးရဲ့တယောက်တစ်မျိုးပါပဲเนาะကျွန်တော်တို့ကတော့အဲ့လိုမျိုးဘူးကောင်းတယ်ဘူးတားတယ်မတားလဲကျွန်တော်တိတ်စီတော့ကောင်းတယ်ကစားသမားအကုန်လုံးကောင်းပါပဲเนาะခုနေရာလည်းတူပါပဲเนาะဟုတ်ပါဘူးဘာလဲဦးသမားလဲ3 1မှာကျွန်တော်ဝင်ပြိုင်လို့မရဘူးကျွန်တော်တို့เนาะဝင်ပြိုင်ခွင့်ပိတ်ထားတယ်ဗျာเนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့ကရင်းတဲ့နေရာမှာနှစ်ယောက်မရှိပါဘူးเอ้ยถ้าโกเนี่ยโกตะละเปเปโกตะละเปมุล่ะถูกต้องโกตะละมุโกตะละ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 อู้เนี่ยอะกูอะกูซาซายาฮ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 าอะจิจิเล่ซาโลเนี่ยเปียวแล่เปียวเลยฮะโกตะละไปเลยฮะอะกูตะกูจะไปอ่ะဘိုးကြီးဘိုးကြီးတို့တက်တက်ရှက်ခွဲတာဟာဟမ်ဟုတ်တယ်ဟာတူပါတက်ကြီးပါတော့ဘာလို့ကျွန်တော်အကြည့်နေအောင်ရောပေးရအောင်ဘိုးကြီးကိုသွားပြီးတော့1 3ပါ1 3ပါဒီစိုးလေးဟိုင်းပါတန်းရောက်ခေါ်တော့ပါနော်အတေတို့ဘုမဲဘုမဲလေဘိုးလေးမလောက်ဘူးလားကောင်းပါရလို့တဲ့ဒီဘိုးမတိုက်ပါဘူးဆိုပြန်ပြလိုက်ရဟုတ်ကဲ့ဒီလိုလေးလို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 တန်ခိုးလေးဦးကျမထိုင်ခိုင်းလိုက်ပါဦးကပြောလိုက်ပါမယ်ဦးကျမထိုင်ပါလေဦးကျမထိုင်ပါလေဦးကျမရဲ့ဝိုင်းပြောနေဦးကျမရဲ့ဦးကျမပြလိုက်တယ်ညာရဲ့ညာရဲ့ညာရဲ့လောဗျာညာရဲ့ညာရဲ့ရှုပ်တာပဲကွာအခုကျွန်တော်မအောင်ပြောဘူးအဲ့တော့ညာလာလိုက်လာလိုက်ပြောတော့ဗျာတော့မလွတ်တော့ဘူးညာရဲ့ညာရဲ့ပေါ့ဘူးလို့ဖယ်လေးဟုတ်ပါလေတော့မထင်တော့ဦးကျမ2 3ပါရဲ့ချော်သွားတာပါနော်မက2 3ပါမတော်2 3ပါကောင်းလေ3 2ပါလေးကောင်းတော့ရပါပြီအားကောင်းဟေးတက်ကူတော့ဘင်းကလိုက်ဘင်းကလိုက်ကိုတို့ရေဒီပွဲလိုင်းတရားနိုင်ပြင်းလျာဥမောစုငွေ3သိန်းချမယ်တဲ့တော်တယ်ဘာမလဲဘာလို့ရာရာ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 လဲဘာဟုတ်ပါဦးဒါဟိုဘက်တည်းအားပြရအောင်ဟိုဘက်ကအားပြရအောင်အားကားတော့အထစ်ဖန်လေးတရားဟုတ်သော4 3ဟာဟာဟာတဲတော့ရကြပါဟာလေးပေါ်ပေါ်တော့ဟုတ်တယ်လို့လာပြောလို့တက်အကျိုးနေတာအထစ်ခက်တော့ကြည့်ပြီးတော့ပြောကောင်းပါလေကတော့လေးရှယ်ထားတယ်ပိုက်မကြောဘူးပြန်နော်ပိုက်3ပါပိုက်3ဖြစ်သွားပြန်နော်ပိုက်3ပါခင်ဗျားဒီတော့မလို့နော်ခင်ဗျားအရန်អော်လေဘယ်လိုပဲអော်ကျွန်တော်လိုက်လာအပြည့်နေဘုရားနဲ့ဘက်ကတော့အော်ဘာလဲပေါ့ကြီးကတော့ဘယ်ကြောင့်ဟာမင်းကအရှက်ကြီးကခိုင်းမှဆိုမင်းကရှာအောင်နေတယ်လို့
ကျေးဇူးတော်ရလာပါဘုရားလက်လက်ကလုပ်ရတယ်ပြောပါရှာဟောဒီမျက်ခွန်းလာမှာပြောပါမှာဝါဒီမှာမှာတော့အာကျေးဇူးတော်ရလာရင်းနေဝေးပါလေအမတ်3ဖိုက်ပါဟုတ်ကဲ့ကိုရဲ့မ3ပါဘူးเนาะကျွန်တော်တို့5ပါနှစ်စနစ်23ခွဲရှိပါเนาะဒါ မတူဖိုင်အောဖြစ်သွားရဲ့အဲ့ဟာအဲကျောင်းသားရေရုံသားကရုံသားကေမတူဖိုင်တုံးလေးဒီဘွဲနိုင်တာလဲမပေါ်ရမှာဒါချက်ပေးတယ်မလို့ဒီဘွဲနိုင်ရပြီဟင်ရအောင်ဆို့အောင်ဟောလာဘာဖြစ်လဲဦးကျမဘာမကျင်းလဲလားဦးကျမမကျင်းလဲလို့လားမကျင်းဘူးချင်းမြင်တာချင်းသူချင်းမကျင်းမြင်တာလေမင်းတို့အတန်ကြွလားဒီမှာပဲမင်းတို့အတန်ကြွလားဟိုလိုက်ရွေးလဲဟောလာပေါ့ကျွန်တော်နိုင်တာဖန်လေး ฮัลโหลอู้ดอฮัลโหลไปหมดเหรอบาชาเลยอ๋อโอเคป่ะเนาะไม่ดูไฟออฟอ่ะโอเคเจตุติมาเลยเนาะอู้ดอเจตุติย้ายติมาเลยพวกกันไหนบ้างโอ้แก่ไว้ป่ะเนาะแก่ซะไปเจ๊ไฟออฟอ่ะเนาะซะนะไฟออฟอ่ะไหนนะซะไปเปลี่ยนย่ะไปเนาะโอเคเฟรีโทรมาเลยป่ะ ยาๆๆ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 
Mẹ, xếp phải bà. Xếp phải bà. Uzo, Uzo. Uzo, Uzo. Uzo. အကားကြီးတွေကတက်စီတမင်စားပြီးပါပြီ။ဟိုရတာပါဒီကြောက်တော့ကုန်တော့ဘူး။ကြောက်မကောင်းဘူး။ငါတော့တရားတော့ပေးတာ။ဟုတ်တယ်ဦးမငါတော့တရားတော့ပေးတာ။နောက်ဝင်ပေးတာ။မဆစ်ပိုက်ပါ။ဟောကပေးခွာလိုက်တာ။ဟေး။ဦးမဒီနေ့ကိုတို့စုမချသေးဘူးနော်တဲ့ကိုဘုံက။မတော့7ပိုက်ပါ။လောက်တာလောက်တာ။လောက်တာ။ကြောင်းသားရေလောက်တာကဲဗီဒီယိုဝန်လေးတရားဟုတ်ကဲ့ဟုတ်ကဲ့ဒါစီကိုနေကိုဘူးဗီဒီယိုအားကိုတော့တော့ပါဗီဒီယိုအတူတူနိုင်ရင်လည်းဥက္ကမဆွေးတော်ငွေ3သိန်းပါတဲ့နေတယ်ပြပါဦးပါသူတို့နေတယ်လားကြောင်းသားအုပ်စုကိုပြပါနေတယ်လားအုပ်စုကိုလူရတာဟုတ်ကဲ့ဟိုကတော့အပေးတာတက်တက်ကလေးတွေဟုတ်တယ်နေတယ်လားပြပါဦးဟေးအကားတို့ဒီစရပြေဒီပုတ်တာနိုင်နေရတော့ဟာလာရဟာလာဆောင်ထားရပြန်နော်မြို့ပုတ်တာလေဖိုက်7မှာဖိုက်7မှာဟိုတို့တက်တော့ပါကိုရာသားမေးပါမပါဘူးတဲ့တပွဲပဲခက်ရသေးတယ်အခုဒီဘောကလမ်းမှာဒီပြေဒီလမ်းမှာဦးလေเออพี่อ่ะเอ๊ะเอ๊ะดาเว้ยจองนะเข้าบ่ได้มากระโด7 5บ่เอ๊ะปริตัจีอารมณ์เนาะจรดิโลမျိုးจองตาโดอาเปดาโอ้อูจม่านานี้บ่ได้เด้เฮ้เฮ้เนမကတော့အိတ်ဖိုက်ပါလေနော်အိတ်ဖိုက်ပါအေးမကအိတ်ဖိုက်ပါဝေးပါလေဖိုက်အိတ်ပါဗျာနော်8 minute ဝေးသွားရပြန်နော်
ไปบ่เมียมีเชยพี่บ่อาทิตย์ตีหน้าเลยเชยเลยนี่ก็ยังนี่จ้าวจ้าวมาเลยนะเนาะอะกะเนาะนาไซไอ้บ่เนี่ยละมาวะนี่แหละนี่แหละเนี่ยไปเลยนะดูมานี่ไปนี่ไปว่ะเดี๋ยวอะกะอะกะเนี่ยไปเลยนะดูดีเนี่ยละมาวะนี่แหละนานี่อยู่เนี่ยว่าเนี่ยอาทิตย์ก็เอาไปเลยนานี่เลยพวกก็เอาไปเลยนานี่เลย ก็เหมือนว่าแกมาไม่ถึงนะอีอาเจตัวไม่ไหวแล้วมาแล้วไอ้ไฟบอลเข้ามาไว้แล้วไอ้ตรงอ่ะไหนจะชื่อไดโกออกก็ทีนาไปไดโกออกก็ส่งมาเนาะถ้าตรงแต่กูจะส่งมาก็มาเลยเนี่ยก็มาดูดูผ่านมาดีไปเยอะแล้วก็มาเนาะเชลีกันได้มั้ยเนาะ ไฟไอ้บ่ไฟไอ้บ่เนี่ยมันเอาบ่มีเราจะต้องเอาไว้อ่ะไปเลยไปเลยโอ้ยัดเสร็จเลยเนาะเราปองเปียเนาะเราอุบเปบรอตัดหน่ายได้แล้วเนาะสีนะว่าแต่แกก้าวหมดเลยเนาะจะเสร็จมั้ยโอเคครับเนาะไปเรียกเก็บเนาะ เล่นเสร็จแล้วเต็มแล้วเล่นเสร็จแล้วอาเปไปเวชิบาเนี่ยเนาะอูจะมาเนาะไข่แหนงเนี่ยลีนี่โกดีลีนี่โลวะเนาะซาเบะจะโลปอกตัวจ้ะเนาะไหนสิบาแม่ก็ไหนสิบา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 ไห
那都是内吗？没什么的。没有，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 没麦克风 ，nice 吧？哦 ，OK， 爸爸 ，OK， 我这部阿皮尼的，对，对呀，这个。乌鸡嘛，乌的，乌鸡嘛，哦，好吧。乌鸡嘛，没吧？高丽本龙太大了，买奶皮就好了。不过嘞，不过嘞。乌鸡嘛，不过嘞，哎，我那个不过嘞，乌鸡嘛是大的。我来几两张，我招两张。不不，哎，那么不要洗手呢，那叫他不要不回来。三十吧。OK， 兄弟。哦。五万几，五万几，五千万。我来么几，我来么几。拍光拍，我来么么。哎，阿哥拍片呢 ？OK， 阿斌。OK 吧，为了五座，接触面一点嘛，那今天兄弟来的都给他拿不着。哎，你这边拿出来，我过来，我拄好，今朝我背着，今朝在马上，然后过来五座。这边了吧？呀，怕伊啦，俺怕那个。我哩不能用嘞，马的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 。东北大地就这边了。东北，东北，东北，东北。对，我们东北的嘛。哎呀，我哩，我，哎呀，哎呀，哎呀，看看，再见，再见，再见，好了，没了，没再见。Hello， Hello 嘛，来咯，谢谢阿姨。不是嘛，本来就嘛包我们，来一包阿姨，来一包我们。哇，太帅了！啊，拜得了呀，招那回到了喏。那个，哎，那把，喏，就是那没被刮哈了嘞，喏。这个最高呢，玻璃的吧，然后欧式家具，欧式。我撸也不会吧？那个奶奶吧？农业队嘛，今天没报名，我来参加吧。我这嘛，咱这里那边吧。
လူငယ်နဲ့တွေ့မှာဗျာနော်ကိုသူငယ်ကြီးတွေဟုတ်ကဲ့ပါဗျာပြောလိုက်ပါပြီနော်ကိုကျမအေးဆေးပါပဲအားပေးနေပါနော်အထက်ကိုတော့ကနေပြီးတော့အဓိကအထက်ရဲ့နီးပြအေးဖြစ်ပါတယ်ဗျာနော်ဦးကျမဆိုလာတော့တော့ငယ်နဲ့နီးပြအားကြတဲ့ဦးကျမဖြစ်ပါတယ်ဗျာနော်ဝေးပါတယ်ပြင်ရှင်လေးအညာ189ဖြစ်သွားပြီဗျာနော်အမကတော့11 9 11 9 ပါ။ဒါနောက်ဆုံးပွဲပါဟုတ်တယ်11 9ပါ။ဟုတ်တယ်အဲ့ဘယ်လေးအဲ့အုပ်ဖို့ဘယ်လေးကလည်း speed ထွက်တယ်ဗျာနော်သူချုပ်လို့မြန်9 11ပါ။နော်တော့မနေဖမ်းရတာလက်နဲ့ဖမ်းရတာ။နော်ဒီပွဲတွေပြီးသွားလို့ရှိရင်တော့ဖုံးမှန်ပါဆိုဖုံးမှန်ပါဆိုလက်နဲ့နင်းနေကြတာ။ဒါမယ်ဗျာနော်ပြီးပါပြီအတိကျင်းလာပြီဝေးအဲ့ဗျာနော်ဝေးနေဗျာနော် 11 9ပါမကတော့ 11 9ပါနော်11 9ပါဒီနေ့မဘိုးရှစ်တောင်းရပါပြီမဟုတ်ကတော့တွေ့နိုင်ဖြစ်ပါပြီနော်ဘေးဘေးနေပေရတော့ဟုတ်ကဲ့ဘာသာရှင်ကြီးတို့လေရုပ်ချောရကြီးတို့လေလိုင်းရယ်ရှဲလေးအသေးလေးတွေကောမန့်လေးလုပ်ပြီးအားပေးလို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဗျာသားလေးရှိန်လေးပေါ်ပါရောရှိန်လေးရောဒီနေ့လေဂေါ်ရီတန်နဲ့ကြားနေရတဲ့ငင်းငင်းနေပါလို့ဟုတ်ကဲ့ပါပိုက်ချောချင်းပရိုဆရာကိုကြီးကျေးဇူးတင်ပါတယ်ကနော်ကဲကျွန်တော်တောက်ကလေးမတန်မဆွမ်းလေးနဲ့ပြပေးမယ်ကနော်ခွေးခွန်းကြီးတာဘုန်းနေတော့တောက်ကမတန်မဆွမ်းလေးပြနေပါနော်မှန်ပါတယ်ဟုတ်လားဖြေးပေးနေတဲ့ဟာရဲ့လူအဲ့ဒါတွေ့ရပါဘူးအားပါလေအားချစ်စားလို့ပေါ့ပါလေဟုတ်ပါလေဘာတွေကတော့ဝိညာဉ်ကိုပြောနေတယ်မှားတော့တန်းွှဲဖြစ်သွားပြီနော်တန်းွှဲပါဗျာနော်ဟုတ်ကဲ့ပါကိုဇော်ကိုကိုရေနော်အားပေးလို့ရပါတယ်ဘာမှမဖြစ်ပါဘူးဒါကနော်အားပေးပိတ်တယ်လေကျွန်တော်လိုင်းသားအားပေးလို့ရတော့လိုင်းသားပလိတ်တက်တွေလည်းအထုကိုအားပေးလို့ရပါတယ်နော်အားလည်းမမွေးရတော့ဘလို့ဝေးရတော့နာမည်ကြီးနဲ့နာမည်ဦးနာမည်ပြန်ပြောပါဟုတ်ရင်လေဒါတည်းဟိုလေးဂျိုင်းနေတယ်ပတ်တာလေအကလုံးနာမည်ကြီးခဲ့တယ်နော်အဲ့လိုပဲလေအကငါတို့ဆိုချက်လို့ပေါ့တာအာဟာဟာကောင်းပါလေရှိန်လေးလေးတွဲပါဘူးပြီးရောကောမန့်တွေကကြော်ရရင်နော်အားလုံးပဲနားလည်ခွင့်လို့ပေးပါကျွန်တော်ကောမန့်တစ်ချောင်းပဲပေါ့လို့ပါနော်အောက်ပါအလုပ်ပြောင်းတော့မယ်သိလေချိန်လေကဲဝင်ပါလေဟာဟာဟာကဲသိလို့ရှားရရပြီနော်ချိန်လေဟာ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 ဒါကတော့11 12 11 12ပဲဟုတ်ပါဘူးဟုတ်ကဲ့11 12ပါဗျာနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပြန်တိုက်နေရပြန်နော်11 12ပါဟုတ်ကဲ့ဟုတ်ကဲ့အမပဲဟုတ်ပါရဲ့ဗျာဟာကျွန်တော်အမရှိတော့ဟုတ်ပါမယ်။တော်ရရမကိလေရရ။ဘယ်ပါရော။တွေ့လေးမမ။တွေ့လေးကောင်းပါလေရှိန်လေး။ဟုတ်ကဲ့ဦးကျမရတယ်ပြည့်တူပါ යි ဟုတ်လားအားကြီးပါကျမကျမအမေရောထိုင်ရဲ့ပါဘယ်နေကောင်းပါလေနော်ဟုတ်ပါတယ်ဖိုင်လိုက်အိုပန်ပွဲပါဗျာနော်တွေ့ရောမှတ်တူဖြစ်သွားပြီဗျာနော်ဟုတ်တယ်ကိုကျော်ကြီးဟုတ်ပါပြန်နော်အတက်ပြချင်ပါတယ်ကျွန်တော်တောက်ပြီးထိုက်ပြန်တော့ကျွန်တော်ကတန်ဆွမ်းတောက်ပြန်တာနော်ဟုတ်ပြီလေတော့နေရတော့ပြန်လာလို့ဟေးပတ်လာမယ်ရောဟေးလောက်ပြန်ပါရောက်လာဟေးသိလို့ရောဒီမှာအဝေးအော်ဖြစ်သွားပြီဗျာနော်ထိုင်ရတာရတယ်ဟောပါရဲ့ဒီကနေ့ထွက်လာတော့နော်
ကောင်းတယ်ရှင်လေးမိပါပြီအထစ်တင်တော့တယ်ဟုတ်ရက်ဆက်ပါတယ်အဲ့ဒီကောင်းမွန်တဲ့ပွဲတစ်ပွဲပါပဲเนาะကျွန်တော်အချိန်နဲ့ရှိလာတဲ့ပွဲပါအုပ်စုပို့เนาะဘာလို့ရမလဲဆိုတာတကယ်ဟောเนาะအချိန်နဲ့ရှေ့ပြိုင်နေတဲ့ပွဲတဲ့ပွဲဖြစ်ပါเนาะဒုတိယပွဲငယ်ကတော့မတ်တူပါเนาะကောင်းပါလေရှိန်လေးဝေးသွားရပါတော့ရှိန်လေးကံမတော့ဝေးသွားရတော့တောင်းဝက်ရှိပါရနော်အဲမကတော့ဟုတ်တွဲဖြစ်သွားပြီနော်ကျွန်တော်တို့ကျောင်းသားတော့တမက်တာနဲ့ဦးဆောင်သွားပြီနော်ဝေးပါဘယ်မှာတမက်ကတော့ဆောင်သွားပြီဗျာနော်နိုင်သားကတော့အမတမက်ဦးဆောင်သွားပြီဗျာဟုတ်တွဲโอเคဒီကောင်စရာအမတ်တွေဖြစ်နေပြီဗျာနော်တွေ့ဟုတ်ပါဟုတ်တယ်ဘုရားเนาะဟုတ်ပါဘုတိယေအာတိတောကလိုက်တော့ပြောအမက်ပေးပြီးအာတိတောနိုင်ပါဟုတ်ကဲ့ပါဗျာเนาะဟုတ်ပါဗျာเนาะဘယ်ဝိနိုင်ရမရှိကိုမျိုးကိုကိုကျွန်တော်လည်းပြောတတ်ပါဗျာကောင်းတဲ့တရားနိုင်အောင်ပါเนาะပြိုင်ပွဲကကန်ဆာတာလေးလူသေးတယ်ဗျာเนาะဒီကောင်းမွန်မှုမျိုးတော့အဲဆိုပြီးထွက်သွားတဲ့အသေးရှိပါလေကနော်တကယ်တောင်ကေတုမတိအသင်းဆိုရင်တကယ်ကောင်းမွန်တဲ့လူငယ်ကစားသမားလေးတွေနော်အောင်ကနေပြီးတော့လူငယ်လေးတွေဖြစ်သွားနိုင်တယ်နော်တကယ်ဖိုင်နိုင်ကို၃ရောက်တယ်မှာတကယ်တော့ကျွန်တော်မြင်မိတာတကယ်ကောင်းမွန်တဲ့အသေးတွေဒါပေမဲ့အတီတိုနဲ့ဖိုင်နိုင်လို့နဲ့တောက်ဆူတဲ့မရနာအုပ်စုမှာတော့ကြာရက်ကလေးတွေဆွဲထားတာတွေနော်ကောင်းသားကတော့ကြောင်းနေဘရော့တက်ကနေပြီနော်ကောင်းပါလေကျွန်တော်အမတ်တူဖောက်အောင်ဖြစ်သွားပြီနော်ဟုတ်ပါဘူးဟုတ်ပါဘူးဗျာနော်အမတ်ကြီးကညာကြီးဘူးပါဗျာနော်အမတ်တူဟုတ်အောင်ပါအမတ်တူကတော့အားပေးရအောင်ကောင်းပါလေအဲ့ဒီစားလေးတစ်လုံးပေါက်ပါပြီအမတ်ကတော့ point ဟုတ်ပါဗျာနော်။ဒါကနာမည်ကြီးရောတံပယ်ကြီးနာမည်ကြီးရောဝင်ရဝင်ရဲ့ပိုင်းဟုတ်လို့ကြာတယ်။ဟုတ်ပါဘူး။တော့ဘတ်ချော်တူဘာကျူးစင်းလာလွယ်လို့။ဟုတ်ပါ။ဝေး။ဟုတ်လေ။နားလေကျောင်းသား။ဟုတ်ပါမှာ။အေးမကတော့ဟုတ်ပါမှာဗျာနော်။မကတော့ဟုတ်ပါမှာလားနော်။เออเปลี่ยนซาบิเนี่ยปอกพี่แล้วป้ายดูสุดแล้วอแมก็ยามล่ะอาทิตย์ตัวเว้ยซาบิตะชิ้นเนี่ยดูซาบิเปลี่ยนยาพี่แล้วเก็งตัวมล่ะสุดแล้วเสร็จอัพเปยามเลยนะเนาะอาทิตย์มีดาเด้ตีนาบีไฉ่เลยก้าวมาเด้เออมีดาเด้ซาบิเปลี่ยนยาแล้วเนาะဘာလို့ပြန်လာပါလဲ။ဘာလို့ပြန်လာပါလဲ။ရောက်ပါ။ရောက်ပါ။ရောက်ပါ။ဟုတ်ပါ့မော။ဟုတ်တယ်ကြတော့။ဟောင်းပါလား။ဒီဘက်ကတော့ကျွန်တော်ပေါင်ဟောင်းပဲလေးနဲ့ဟိုဘက်အုပ်ဖို့ပဲလေးပါနော်။ဟုတ်ပါ့မော။ဟုတ်ပါ့မော။ဟုတ်ပဲလေး။ဟုတ်ပါပြီ။ဟာ။မတူပေါ်ရောပြန်ပါလေ。
ော့ရည်ပြီးတော့တင်လိုက်ပါနော်ဒီကူဒါလေးပဲလေကဲအမကတော့ဘာအော်လေးရနော်ဒီကူကိုလည်းဒါဘာမလားအာအာနိုင်ပြီးတော့အာအမတို့ပွိုင်ရောပါနော်ကြည့်အောင်ပြန်တော့ပွိုင်ရောပါဗျာဟုတ်ပါဟုတ်ကဲ့ဟုတ်ကဲ့ဆက်မယ်ခင်ဗျာခက်တယ်အားသေးတော့နော်ဒီကူကဲဒီကူတိုင်းဝင်ရအောင်ကဲကြည့်ပြီးတော့ဝင်နေတာโอเคแล้วเค้าเรียกป้วยเนี่ยเนาะอ๋อเนี่ยเนาะอ๋อก็เนี่ยอ๋อครับเนี่ยเนาะแต่ก็ไม่รู้ชื่อไม่ซ่าเลยลูกอ่ะไม่ไปเลยรู้ชื่อซ่าชิมายะตําว่าครับอ๋อชิมายะชิมายะซ่าเนาะตําแล้วก็เนี่ยเต็มมาตองมาเลยเนาะชอบเลยအာဘာအာဘာလာအာဘာလာဒီကောင်ကဘာလဲဒီကောင်ကဘယ်လိုလဲဘယ်လိုလဲဘာလို့ခဲ့ဘာလို့ဘယ်လိုလဲဘာလို့ရှင်းမပဲရှင်းတော့လားကြည့်အောင်ဗျတရားပြုနေရှင်းမပဲရှင်းတော့လားဘာမလဲအားလေးတင်လာတယ်ဒီနေ့ဟာဘယ်လေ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 မတကတော့ရည်ပြီးတော့တိတိတင်ပါဗျာနော်ဟာနားပဲနေမှာအားပေးရငါဒီဘက်ပဲလေဘယ်လာပြန်လေကျွန်တော်တို့လိပ်သုံးတော်အတင်းနဲ့နိုင်တော်အတင်းလို့ရှင်းတယ်ရောတော့နော်လိပ်သုံးတော်အတင်းရောနှစ်ပွဲပြင်းနဲ့ကျွန်တော်တို့အနိုင်ရရှိသွားတာဖြစ်ပါတယ်နိုင်မောင်ကကြည့်ရှုတဲ့ပလေးရဲ့ပျောက်ချစ်ရော